ပြင်လာတာလို့ ကိုယ့်ချိန်นี่ကိုအရင်နှီးဆုံးလူရဲ့အစားပေါ့နော်မေးကြတယ်တူတူမှနေပေါ့နှစ်နာကိုပြင်ထားတာဒါမှမပြင်ဘူးငါတကယ်အပေါ်မလုံးနဲ့နှာခေါင်းတော့ပြင်ထားရလောက်လိုက်အကုန်လုံးအဲ့လိုပြောနေလာကင်ကြီးပေါ့နော်နှာခေါင်းကိုလာကင်ကြီးလို့ဘာမှမရှိဘူးလို့ပြင်ထားဆီလီကွန်လည်းမရှိဘာမှမရှိဘူးပေါ့နော်အဲသူတို့เนี่ยအမြဲတိုင်ပြန်ပြီးတော့ညှင်းရတာမျိုးလေးရှိရဲ့ဒီတော့ဆိုလို့ရှိရင်ဒီနှ
ရှိတော့ဘူးဖီလာလည်းပြေသွားနေတယ်ကျွန်တော်တော့ကြာသွားထူခဲ့တာဆိုတော့အခုတော့ဘာမှမလုပ်ထားဘူးပုံမှန်လေးတိုင်းပါပဲလို့ပြင်တာလည်းမရှိပါဘူးလို့ဟုတ်အဲ့လိုခဲစိတ်တူတာရောအဲ့လိုတော့ဆရာချစ်တော်တော်များများလည်းကိုယ့်ကပြင်ကြဟုတ်ကဲ့ဟုတ်အဲ့ကျတော့ကိုယ်ဆိုင်တဲ့ကိုယ်ပဲပေါ့နော်ညီမကတော့လေဟိုမကောင်းဘူးကောင်းတယ်တော့မပြောချင်ဘူးကိုလာမတင်တယ်ဆိုလို့ရှင်တော့လောက်တာလောက်ပြဟုတ်တယ်လေဟိုချို့ကြတော့လေပြင်လိုက်မှဟိုဘယ်လိုမလဲအစင်မပြရာမျိုးလေးပေါ့နော်ချွတ်ချော်ဝါမျိုးလေးရှိပြီးမှလာတာမျိုးလေးလည်းရှိရဲအဲ့တော့ကိုအဓိကခွဲစိတ်မဲ့ဆရာဝန်တဲ့တိုင်မင်ပြီးပေါ့နော်တတိချာချာလေးလောက်မယ်ဆိုလို့ရှင်တော့ကောင်းမယ်လို့ထင်တယ်ဟိုညီမအနေနဲ့ကျတော့အခုတော့မလုပ်ချင်တာပေါ့နော်ညီမမင်းနဲ့ထပ်မျိုးလေးရှိရဲအဲ့ငငယ်လေးတရားရှိရဆိုတော့လေခါကြလို့ရှင်ကင်မရာဘေးတိုက်တွေပဲရိုက်လို့ရှင်အရင်စိတ်ညစ်ရကင်မရာပေါ်ရောလေအဲ့အလေးကိုလုံးကြည့်ရင်ကောင်းမလားဆိုပြီးစဉ်းစားမျိုးလေးလည်းရှိတယ်ဟိုအဲ့ရလုံးကိုလုံးမဲ့ဟာမျိုးတော့မဟုတ်ဘူးပေါ့နော်လုံးဖြစ်မယ်ဆိုလို့ရှင်တော့စဉ်းစားထားမျိုးလေးပါရှိဟုတ်ကဲ့ဟုတ်ကဲ့နှစ်ခန်းလုံးတော့ဆူတာအဖေကတကယ်ချင်းနေရဆိုရတကယ်အကိုရအမရခြားသူကြီးရှိရောလေအင်းကတော့လေကိုဘာမှပြောရတော့လာမယ်လေလို့ပဲအစအတိရဆူကြရပါတော့ဟိုမနှစ်ခဲကလာပြီးတဲ့ဟောက်ကြီးစက်အခုပိုထော်သွားပြီးတော့ဝန်နှခဲစစ်သွားပြီးအရန်ပြောကြရပါတော့ကိုအဲ့အကြောင်းဟုတ်ဘေးနှစ်ခါကြဘလိုမျိုးလေးပြန်လို့ချင်တာလဲဘယ်မှာဟိုငွေတော့လူကြီးတာပြောတာပေါ့နော်ညီမရဲ့အယူဆရွှေအိတ်ငွေအိတ်တဲ့အားပြောချာအဲအာကိုကငွေတော့အဲပကွမ်းတာတော့ဒါကြီးလာလို့ရှိရင်ပတ်စံနေရမှာချမ်းသာမှာပေါ့ဒါပေမဲ့ကိုကအနုပညာရှင်လုပ်နေတဲ့ခါကြတော့လေခါကြရင်ဒီဟာကကိုပေါ်မှာအလှဘောနော်နည်းနည်းလေးတော့ဟိုရော့စီတော့ထင်တာပဲအရင်ဆိုသွားရတော့မဟုတ်ပါဘူးပေါ့ဒီပိန်သွားလို့ရှိရင်တော့ဝိတ်ကြကြသွားလို့ရှိရင်တော့ရော့ရော့ဝါမျိုးလေးတော့ရှိပါတယ်ဟုတ်ကဲ့အဲ့တခုပဲတော့တခြားပိန်ညာလေးတော့အဲ့လိုပြည့်ပြည့်စင်တာမျိုးရှိတယ်ကိုမျက်နှာစိတ်ငါလို့တော့အများကြီးတော့မရှိဘူးဒီမျက်ရည်မျက်ရည်ကညွှန်ရက်ကရှိရောရှိရဲ့ညီမမျက်ရည်နည်းနည်းလေးပြည်တာပေါ့နော်အဲ့ဒါကလည်းမျက်ရည်ကတိတ်ကက်မယ်ဆိုလို့ရှိရင်ရောက်သွားအနေထားမျိုးဆိုတော့ဘလုံးဝရောလိုအပ်နေတဲ့အရာကြီးတစ်ခုတော့မဟုတ်ဘူးပေါ့ဟုတ်ကဲ့ပြင်လဲရဲမပြင်းနဲ့ဖြစ်တဲ့ဆိုတဲ့အနေထားမှာပါပဲဟုတ်ဟုတ်ကိုမျက်နှာစိတ်ပိုင်းမှာဆိုရင်အခြေဆုံးနှာခေါင်းနဲ့နှာခမ်းနှာခေါင်းနဲ့နှာခမ်းတော့အရင်သဘောကျတယ်ဟုတ်ကဲ့ဟုတ်ဒီနေ့တူတူကြတော့ဘယ်လိုမျိုးလေးပြောချင်တယ်ပြင်ပြီးတော့အခုတော့ဘယ်ရတော်တော်များများပြင်ပြီးပူလာသွားကြတယ်ဟုတ်ကဲ့ဟုတ်ပြင်ဖို့ညီမတို့ပြောချင်တာကုလားမယ်ချင်လို့ရှိရင်တော့ပြင်တာပြင်ပေါ့နော်အဘေးအခုခေတ်ကကြတဲ့ချက်ကဟိုပူလာတဲ့သူကပူပြီးတော့နေရာရကြမယ်အမှုပညာအရေးသေးပူပြည့်မယ်ဆိုလို့ရှိရင်တော့ပူပြီးတော့နေရာရကြတာအများကြီးဆိုတော့လေကိုယ်အတွက်လှမယ် safe လေးဖြစ်မယ်ဆိုလို့ရှိရင်တော့လုပ်ပေါ့နော်အပီးတယ်အဓိကကတော့မလုပ်ခင်အချိန်တွင်းမှာဒီဆရာဝန်နဲ့တူတူချာလေးကိုပေါ့တိုင်ပင်ပြီးတော့လုပ်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့ perfect ဖြစ်မယ်လို့ချင်ပါတယ်ဟိုရမယ်ပြင်ပြီးသွားမှကိုယ်အတွက်အဆင်ပြေတော့မလှတော့ဘူးဆိုလို့ရှိရင်တော့ဘာမှပြန်ပြင်လို့မရတော့ဘူးဆိုတော့လေမပြင်ခင်ဆရာလေးမှာပေါ့တူတူချာလေးကိုညှိနှိုင်းသင့်ပါရဲ့လို့ဟုတ်ကဲ့ဟုတ်အဟကေပါပိတကြီးပေါ့နော်အခုကတူတူအွန်ရဲပေါ်မှာခဏလေးပျောက်နေရဆိုတော့မိပတော်ကြပါနဲ့ဦးလို့ဒါပေမဲ့နောက်ထပ်နောက်မှဆိုလို့ရှိရင်စတိုက်တွေလာဖို့ရှိပါရဲ့လို့စောင့်မှုကြီးမျိုးဆက်ပြီးတော့အပိတ်ကြပါအောင်လို့ပြောချင်ပါရဲ့ရှင့်